ဒီနေ့ဆက်လက်တင်ဆက်ပေးချင်တာကတော့မင်းယူရေးသားတဲ့နိုင်ငံရေးဟာကိုယ်နဲ့မဆိုင်ဘူးဆိုသူတွေဆိုတဲ့စောင်းပါလေးကိုဆက်လက်တင်ဆက်ပေးလိုပါတယ်ယူကောက်ပွဲတုန်းကခမည်းကဂျာနေမို့လားအစိမ်းတော့မဟုတ်ဘူးအဒီကူတော့မကြိုက်ဘူးဆိုပြီးလမ်းထိပ်ကလက်ဖက်ရည်ဆိုင်မှာဟောင်းဖွာဟောင်းဖွာပြောခဲ့ဘူးလားမှတ်မိတယ်နိုင်ငံရေးဆိုတာကငါတို့နဲ့မဆိုင်ဘူး သူတို့အပေါ်ကလူတွေအချင်းချင်းဖြစ်နေကြတာငါတို့ကကိုလုံးမကိုစားရတာလေလို့အုံနောက်မဲ့စွာပြောခဲ့တဲ့ခမည်းရဲ့အယူအဆအာနာသိမ့်လို့ကလေးတွေဥဆောင်ပြီးဆန္ဒပြကြတော့လေအဖိုးလုတ်တွေမလုတ်ကြနဲ့ကြောက်တောင်ကိုခေါင်းနဲ့တိုက်လို့မရဘူးလေကွာဆိုပြီးကလေးတွေကိုဖြောင်းဖြားနေတာတွေ့လိုက်ပါရဲ့ရိုက်ခမ်း ဖန်စီခံကြရတော့လေမင်းတို့ကိုငါမပြောဘူးလားမလုတ်ကြပါနဲ့လို့ဆိုပြီးအစာနာမဲ့မဲ့ပြောခဲ့တာလေပြစ်သက်ခံရပြီဆိုတော့ခမည်းကတကားပိတ်ခတ်မစိတ်နေခဲ့တာလေမှတ်မိပါရဲ့တော်လန်ကြီးကောင်းစဉ်တက်ပြီဆိုတော့ရမလားကွာသူတို့ကတနတ်တွေနဲ့ဘာနဲ့ပြန်ချမလို့လဲခမည်းမေးခဲ့ဘူးတာပဲ ခကင်းငင်းနေတာကောင်းပါတယ်လို့ခမည်းဆုံးဖြတ်လိုက်ပုံရတယ်အလုတ်သွားလုတ်ပြန်အချိန်တွေပဲအပြင်ထွက်တာတွေ့ရတော့နားလေလိုက်ပါတယ်အော်နန်းစီရန်ကိုကင်းနာမတော်တော်ကင်းသွားတာကင်းသွားတယ်ဆိုတာထက်ရင်းသွားပုံရတယ်အုတ်ကြီးနဲ့ရောတဝင်းလူဝင်ဆက်နာတော့တွေ့လာရတယ်ခုတော့အုတ်ကြီးလဲသူ့လန်းသူသွားပြီ ခမည်းကလည်းခမည်းလန်းခမည်းသွားရပြီကိုဗစ်-19ကဘသူမှမျက်နာမလိုက်တာခမည်းသိသွားမှာပါခမည်းကမတရားမှုတွေကိုမမြင်မဲမြင်အောင်မကြည့်ခဲ့ဘဲနဲ့နေသားတယ်လို့နေခဲ့တာကိုခမည်းရဲ့အိမ်တကားကိုခောက်ပြီးဝင်လာတဲ့မတရားမှုခမည်းကိုယ်တိုင်တောင်မသိလိုက်ဘူးမဟုတ်လားကင်းအောင်နေခဲ့တဲ့နိုင်ငံရေးဟာ ခမည်းကိုတော့မကင်းဘူးနော်။ဒါပဲဖြစ်ဖြစ်လေတောင်ဝအောင်မရှူလိုက်ရဘူးဆိုတာခမည်းကင်းအောင်နေခဲ့တဲ့နိုင်ငံရေးပါပဲ။နိုင်ငံရေးဟာကိုယ်နဲ့မဆိုင်ဘူးဆိုသူတွေနှစ်ဖူးတွေ့ဒူးတွေ့ဆိုင်လာခဲ့တဲ့အချိန်မှာအချိန်မီဖို့တော့လိုတယ်။ရေတော်ဘုံအောင်ရမယ်။ယုံမာရက်ဆက်အကျန်းဖတ်စေအောင်စုမုတ်ချကြာဆုံးရမယ်။